Electronic Company မှာပုံတင်စနစ်နဲ့ဩဂုတ်လနဲ့စက်တင်ဘာလ2လတာအတွင်းကုမ္ပဏီအသစ်ပေါင်း4,130ခုကိုမှာပုံတင်ထားပြီးဖြစ်ကြောင်းစီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးဝင်းကအောက်တိုဘာလ6ရက်နေ့ကပြောကြားခဲ့ပါတယ်ယခုအခါကုမ္ပဏီအသစ်မှတ်ပုံတင်မှုဟာနိုင်စဉ်80ဝန်းကျင်ရှိကြောင်း2018ခုနှစ်အတွင်းမှတ်ပုံတင်မှုဟာတစ်လဖြန်းမြ800-800ခန့်ရှိရာယခုဆိုရင် online မှတ်ပုံတင်စနစ်နဲ့တစ်လလျှင် 2,000 ဝန်းကျင်ခန့်မှတ်ပုံတင်ရရှိရာကိုတွေ့ရကြောင်းပြည်အောင်စုဝန်ကြီးဦးစိုးဝင်းကပုဂ္ဂလိကကဏ္ဍဖွံ့ဖြိုးတိုးတက်ရေးကော်မတီနဲ့မြမစည်းဝါးရေးလုပ်ငန်းရှင်များပုံမှန်တွေ့ဆုံပွဲမှာထည့်သွင်းပြောကြားခဲ့ပါတယ်။ကုမ္ပဏီအသစ်မှတ်ပုံတင်မှုဟာနိုင်စဉ်80ဝန်းကျင်ရှိပြီးနလာတဲ့ကုမ္ပဏီအသစ်4,130ခုမှုန်တင်ထားပြီးတာဖြစ်ပါတယ်။2019ခုနှစ်မှာဘောက်ပွန်တင်မှုဟာတစ်လပြန်မြန်980လောက်ရှိအခုဆိုရင် online ဘောက်ပွန်တင်စနစ်နဲ့တစ်လကို1,000ဝန်းကျင်လောက်ဘောက်ပွန်တင်ခဲ့ရှိတာကိုသိရှိရတယ်။ယခုနှစ်ဩဂုတ်လတရနေ့ကစတင်ကအသက်ဝင်ခဲ့တဲ့ electronic မှတ်ပုံတင်စနစ်ကျင့်သုံးပြီးဩဂုတ်လနဲ့စက်တင်ဘာ2လအတွင်းကုမ္ပဏီအဟောင်းများပြန်လည်မှတ်ပုံတင်မှု14,692ခုရှိပြီးနေ့စဉ်ကုမ္ပဏီ250ခန့်ရုံးခန်းလာရောက်စရာမလိုပဲ electronic စနစ်နဲ့ပြန်လည်မှတ်ပုံတင်ဆောင်ရွက်လျက်ရှိကြောင်းသိရပါတယ်2018ခုနှစ်ဩဂုတ်လတရနေ့ကစတင်ကမြန်မာနိုင်ငံကုမ္ပဏီများဥပဒေ2019အာဏာတည်ခြင်းနဲ့အတူကုမ္ပဏီဆိုင်ရာမှတ်ပုံတင်ခြင်းကိစ္စများကို electronic မှတ်ပုံတင်စနစ်မြန်မာ companies online myco စနစ်နဲ့ဆောင်ရွက်လျက်ရှိပြီးကုမ္ပဏီမှတ်ပုံတင်ခြင်းဆိုင်ရာကိစ္စများအတွက်မြန်မာနိုင်ငံကုမ္ပဏီများဥပဒေ2019အရ၎င်းelectronic မှတ်ပုံတင်စနစ်အရ၎င်းရှင်းလင်းလွယ်ကူစွာဆောင်ရွက်နိုင်ရင်မှတ်ပုံတင်အထောက်အထားများခိုင်မာမှုရှိစေရန်ကုမ္ပဏီမှတ်ပုံတင်စနစ်တဲ့ Myco ကိုတည်ထောင်အသုံးပြုလျက်ရှိတယ်လို့သိရပါတယ်ရှင်။